မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ Facebook မှာဒီ cover photo တွေ profile ပုံတွေကိုပြန်ပြီးချိန်မယ်ဆိုလို့ရှိရင်မိတ်ဆွေတွေစီကိုရောက်သွားလိမ့်ရှိပါတယ်အဲ့ဒီခါသူတို့က like comment ပေးလိပေးတာရှိပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီဗီဒီယိုမှာကျွန်တော်တို့ profile နဲ့ cover photo တွေကိုကျွန်တော်မိတ်ဆွေတွေလုံးဝမသိအောင်ဘယ်လိုတင်ရမလဲဆိုတာကိုကျွန်တော်ဒီနေ့မျှဝေသွားမှာဖြစ်ပါတယ်ကျွန်တော်တို့ profile ပုံကိုတရက်ထက်မှာတစ်ခါနှစ်ခါလောက်သုံးခါလောက်လဲကျင်တဲ့ဆန္ဒမျိုးဖြစ်ပေါ်လာတတ်ပါတယ်ခင်ဗျာအဲ့ဒီခါကျတော့ကို profile ပုံချိန်တိုင်း cover ပုံချိန်တိုင်းတငယ်ရင်းနေစီရောက်သွားတော့အားနာစရာလည်းဖြစ်ပါတယ်ခင်ဗျာဒါကြောင့် profile ပုံကို cover photo ပုံတွေကိုပါဘလို့တိုးတိုးတိတ်ကလေးကျွန်တော်တို့ပြောင်းရမယ်ဆိုတော့ဒီဗီဒီယိုမှာမိတ်ဆွေတို့မျှဝေသွားမှာဖြစ်ပါတယ် Facebook application နဲ့ကိုဝင်လိုက်ပါခင်ဗျာပြီးရင်ကျွန်တော်တို့ profile နေရာကိုသွားမှာဖြစ်ပါတယ်ဒီမှာ cover photo ဆိုတဲ့နေရာကိုကျွန်တော်ပြောင်းမှာဖြစ်ပါတယ်ခင်ဗျာပြီးရင် profile ပုံကိုပြောင်းမှာဖြစ်ပါတယ်ဒီပြောင်းတာကိုတငယ်ချင်းတွေမသိအောင်ကျွန်တော်တို့တိတ်တဆိတ်ပြောင်းမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ cover photo ကိုအရင်ပြောင်းမှာဖြစ်ပါတယ်ကျွန်တော်ဒီမှာ select photo on Facebook ဆိုတဲ့ဟာလေးကိုပဲကျွန်တော်ရွေးလိုက်ပါတယ်ဒါနမူနာပြတော့တဲ့ကြောင်ပါခင်ဗျာပြီးရင်ဒီမှာ upload လုပ်ထားတဲ့ပုံတွေရှိတယ် album တွေရှိပါတယ်ခင်ဗျာကျွန်တော်ဒီမှာ cover photo တွေကကျွန်တော်တင်ပြီးသားပုံတွေကတခုကိုပဲကျွန်တော်ရွေးမှာဖြစ်ပါတယ်ကျွန်တော်ဒီပုံကိုဘုရားပုံတော်ကိုရွေးလိုက်ပါတယ်ပြီးရင်ကျွန်တော်ဒါကိုတိတ်တဆိတ်ကလေးကျွန်တော်ပြောင်းနေတယ်ဆိုတဲ့ခါကျတော့ share your update to new feed ဆိုတဲ့နေရာမှာမှန်ချက်ကလေးပြထားတဲ့နေရာကိုကျွန်တော်ဒါလေးကို select ကလေးကိုကျွန်တော်ဖြတ်လိုက်ပါတယ်ပြီးရင်ကျွန်တော် save လုပ်လိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော် cover photo ကိုကျွန်တော်ပြောင်းလိုက်ပြီးဖြစ်ပါတယ်ဒီမှာကျွန်တော်ပြောင်းတဲ့ဟာဒီတငယ်ရင်းနေစီကိုရောက်သွားမှာမဟုတ်တော့ပါဘူးခင်ဗျာကျွန်တော်ဒီမှာ profile ပုံကိုကျွန်တော်ပြောင်းမှာဖြစ်ပါတယ် profile ပုံကိုကျွန်တော်ဝင်လိုက်ပါမယ် select profile picture ဆိုတဲ့နေရာကိုပဲကျွန်တော်ဝင်ပြီးတော့ရွေးလိုက်မှာဖြစ်ပါတယ်ဒီမှာ photo of user ရှိပါတယ် Facebook က suggest ပေးထားတဲ့ပုံတွေဖြစ်ပါတယ်အဲ့ဒီထဲမှာကျွန်တော်ဒီပုံကိုကျွန်တော်ရွေးလိုက်ပါတယ်ခင်ဗျာပြီးရင်ကျွန်တော်ဒါကိုဒီဘက်ကမှန်ချက်ကလေးကိုကျွန်တော်ဖြုတ်လိုက်ပါတယ်ပြီးရင်ကျွန်တော် save လိုက်ပါတယ်ခင်ဗျာကဲဒါဆိုရင်ကျွန်တော် cover photo ရော profile ပုံရောကျွန်တော်ပြောင်းလိုက်ပြီးဖြစ်ပါတယ်တစ်ခါဒီအောက်မှာကျွန်တော်တို့ပြောင်းလိုက်တဲ့ပုံလေးတွေပေါ်ကောင်းပေါ်လာနိုင်ပါတယ်ခင်ဗျာအဲ့ဒီခါကျွန်တော်တို့က privacy ကိုသွားပြီးတော့ပြောင်းရမှာဖြစ်ပါတယ် privacy မှာ friend တို့ publish တို့ဖြစ်နေကျွန်တော်တို့ only me ထားမှာဖြစ်ပါတယ်ကျွန်တော်မှာတော့ကျွန်တော်ပြောင်းလိုက်တဲ့ cover photo ဒီ profile photo တွေဟာကျွန်တော် new feed ကိုမ share ပါနဲ့ဆိုပြီးတော့ကျွန်တော်အစောမှန်ချက်လေးကိုကျွန်တော်ဖြုတ်လိုက်တဲ့အချိန်မှာကျွန်တော်ရဲ့အောက်မှာပေါ်မလာတော့ပါဘူးခင်ဗျာဟုတ်ကဲ့မိတ်ဆွေတို့မှာအကယ်၍များအဲ့ဒီကျွန်တော်တို့ပြောင်းလိုက်တဲ့ပုံပေါ်လာမယ်ဆိုရင်ကျွန်တော်တို့ privacy ကို only me ကိုထားလိုက်ပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့ cover photo နဲ့ profile ပုံတွေကိုပြောင်းလဲလုပ်တဲ့အခါမှာအခြားမိတ်ဆွေတွေမသိအောင်ကျွန်တော်တို့တိတိစိတ်ကလေးဘယ်လိုပြောင်းရမလဲဆိုတာမိတ်ဆွေတို့ဒီဗီဒီယိုမှာကျွန်တော်မျှဝေလိုက်ရပါတယ်ခင်ဗျာဟုတ်ကဲ့ဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ